မလိုအပ်ဘဲဒေါသထွက်ခြင်းစာပေမှာလာတဲ့အဋ္ဌာဏကောပဒေါသအကြောင်းကိုဖတ်ရင်ကိုယ့်ကိုယ်ကိုပြန်စင်ကျင်ကြည့်မိတယ်အဋ္ဌာဏကောပဒေါသဆိုတာဓာတ်ရိုက်ကတော့အရာမဟုတ်တဲ့အရာတွေမှာအရာမဟုတ်တဲ့နေရာတွေမှာမလိုအပ်တဲ့နေရာတွေမှာဒေါသထွက်တာကိုပြောတာပါပဲအလွယ်ပြောရရင်တော့မလိုအပ်ပဲစိတ်လိုက်မှန်ပါစိတ်တူနေတဲ့သဘောပါပဲနေပူရင်လည်းနေပူလို့မိုးရွာရင်လည်းမိုးရွာလို့လေတိုက်ရင်လည်းလေတိုက်လို့အေးရင်လည်းအေးလို့စသဖြင့်အလိုလိုနေရင်သဘာဝဓမ္မတွေအပေါ်မှာမခိုင်လုံတဲ့အာယုန်တွေအပေါ်မှာအလိုမကျဖြစ်တာစိတ်ဆိုးစိတ်တူဖြစ်တာစတဲ့သဘောတွေကိုသဘေကစာလို့ပြောတော့အဋ္ဌာဏကောပဒေါသလို့ပြောတာဖြစ်ပါတယ်တခါတလေဘာမဟုတ်တဲ့အရာလေးတွေမှာအလိုမကျဖြစ်လိုက်မကျင်မနှက်ဖြစ်လိုက်စိတ်ဆိုးစိတ်တူဖြစ်လိုက်စိတ်ကောက်လိုက်စတာတွေဖြစ်လေရှိတတ်ကြပါတယ်သွေးဆူနေလို့ကိုယ်စိတ်ကိုမသိလိုက်ပေမဲ့သွေးအေးသွားလို့စဉ်းစားကြည့်လိုက်တဲ့အခါဘာကြောင့်မကျင်မနှက်ဖြစ်တယ်စိတ်ဆိုးစိတ်တူစိတ်ကောက်တယ်ဆိုတဲ့အကြောင်းပြချက်ကရေရရရှာမရပဲဖြစ်နေတတ်တယ်ပို့ဆိုတာကဘယ်သူမှကိုယ့်ကိုဘာမှမလုပ်ရဘဲနဲ့ကိုယ်စိတ်နဲ့ကိုယ့်ကိုအလိုမကျဖြစ်နေတာစိတ်တဲမကျဖြစ်နေတာပါပဲနောက်တော့ကိုယ်အလိုမပြည့်ရာကမိုးကိုအပြစ်တင်လိုက်နေကိုအပြစ်တင်လိုက်လေကိုအပြစ်တင်လိုက်စတာတွေဖြစ်ကုန်ကြတော့တာပါပဲတခါတလေဘာမှမဆိုင်တဲ့သူတွေအပေါ်မှာကိုယ့်အလိုမကျတာတွေကဒေါသအဖြစ်ရောက်သွားတတ်တာလေရှိတတ်တာပါပဲကိုဒေါသကြောင့်ဘာမှမသိပဲအိတ်နေတဲ့ခွေးတွေကြောင်တွေတောင်ခြေထောက်နဲ့အကန့်ခံလိုက်ရတာတွေလည်းရှိတတ်တာမဟုတ်လားဆေးရဆန်းကျင်မှုကတခါတလေကိုယ့်အလိုမပြည့်တာကတခြားအယုံတွေနောက်ရောက်သွားပြီးအဲ့ဒီအယုံတွေအပေါ်မှာပောက်ကွဲသွားတဲ့သဘောတွေလည်းရှိတတ်တယ်တခါတလေကိုကိုတိုင်းပါပဲကိုအလိုမကျဖြစ်မှုတွေကတပည့်တွေအပေါ်ရောက်သွားပြီးတပည့်တွေရဲ့ပုံမှန်အလေးအကျင့်တွေပေါ်မှာကိုပဲအပြစ်တွေမြင်ပြီးဒေါသအလျောက်စုမိတာဒေါသအလျောက်ဆုံးမမိတာတွေဖြစ်ကုန်တော့တာပါပဲတချို့မိဘတွေလည်းဒီအတိုင်းပါပဲကိုဒေါသနဲ့ကိုအလိုတိုင်းမဖြစ်ရကအဲ့ဒီအလိုမကျမှုကသာသမိတွေသူတွေတူမတွေအပေါ်မှာကြောက်စီတော့တာပါပဲမိတ်ဆွေအပေါင်းအသင်းတွေကြားမှလည်းအလားတူပါပဲတခါတလေကိုယ့်အိမ်မှာအဆင်မပြေတာတွေကဘာမှမဟုတ်ပဲတငယ်ချင်းတွေအပေါ်မှာသွားပြီးပောက်ကွဲနေတတ်တဲ့အဖြစ်တွေလည်းရှိတတ်တာပါပဲအရင်စတော့ဓာတွေကအဋ္ဌာဏကောပဒေါသရဲ့သဘောတွေပါပဲမလိုအပ်ပဲဖြစ်တဲ့ဒေါသရဲ့သဘောဘာမှမဆိုင်တာတွေအပေါ်မှာလိုက်ပြီးစိတ်ဆိုးစိတ်တူအလိုမကျမကျေမနပ်ဖြစ်နေတဲ့သဘောပါပဲအမှန်တော့ပုထုဇဉ်သဘာဝဒေါသကတော့ရှိနေကြတာဖြစ်ပေမဲ့တချို့ဒေါသတွေဟာအကြောင်းပြမခိုင်လုံပဲထွက်နေတဲ့သဘောတွေအများကြီးရှိနေတာကိုသတိပြုရမှာဖြစ်ပါတယ်ထွက်တဲ့ဒေါသကိုထွက်ဖို့ပြောတာမဟုတ်ပါဘူးဒေါသဆိုတာကတော့ထိနိုင်ရင်အကောင်းဆုံးဖြစ်ပေမဲ့မထိန်နိုင်လို့ဒေါသတွေဖြစ်ကြမယ်ဆိုရင်လည်းအကြောင်းခိုင်လုံမှထွက်တာကဖြေမယ်ဆိုရင်ရှာကြံပြီးဖြေလို့ရသေးတာပေါ့ဘာမှမဟုတ်ပဲထစ်ခနဲဆိုစိတ်ဆိုးလိုက်ထစ်ခနဲဆိုစိတ်တူလိုက်ထစ်ခနဲဆိုအလိုမကျဖြစ်လိုက်ဟိုကလည်းအလိုမကျဒါလည်းအလိုမကျဟိုလိုလည်းမဟုတ်ဒီလိုလည်းမဟုတ်ဟိုလိုလုပ်လဲအဆင်မပြေဒီလိုလုပ်လဲအဆင်မပြေအလိုလိုနေရင်မကျင်မနှက်ဖြစ်နေတာတွေကတော့ဒါဟာအဋ္ဌာဏကောပဒေါသရဲ့သဘောပဲဖြစ်ပါတယ်မလိုအပ်ပဲဖြစ်နေတဲ့ဒေါသသဘောပါပဲတစ်ဖက်ကလည်းဒီလိုဒေါသမျိုးတွေဘာကြောင့်ဖြစ်ရတာလဲဆိုတော့ကိုယ်စိတ်နဲ့ကိုယ့်အလိုတိုင်းမဖြစ်တာတွေကစတာပါပဲစိတ်ဖြစ်စီမှုတွေအလိုမကျမှုတွေတရားမရှိမှုတွေတတိမကတ္တာတွေကမလိုအပ်ပဲထွက်ပေါ်တတ်တဲ့ဒေါသတွေအဖြစ်ပုံပေါ်လာခြင်းချက်လာကြခြင်းပဲဖြစ်တယ်အဓိကကတော့တတိမကတ်မိကြလို့ပါပဲတတိမရှိတော့စိတ်ကိုမသိတော့ပဲအဲ့ဒီမသိမှုကကာယကံမြောက်
ဝစီကံမြောက်မနောကံမြောက်ကျွလွန်တဲ့အထိရောက်သွားစေတော့တာပါပဲတတိပြောက်တော့အတိပါပြောက်ပြီးမတိတာတွေရောက်လာရကမရှိရင်လဲဒေါသဖြစ်မကြည်ရင်လဲဒေါသဖြစ်မကောင်းရင်လဲဒေါသဖြစ်မပြောင်းရင်လဲဒေါသဖြစ်မလိုရင်လဲဒေါသဖြစ်လိုတာမရရင်လဲဒေါသဖြစ်စသဖြင့်ကာလဒေတာပုဂ္ဂလနဲ့သဘာဝတွေပါမကြံအလုံးအပေါ်မှာအဋ္ဌာဏကောပဒေါသမလိုအပ်ပဲဒေါသတွေဖြစ်နေကြတော့တာပါပဲသို့တော့ကပုထုဇဉ်သဘာဝဒေါသထွက်တာတော့ရှိကြတာဖြစ်ပေမဲ့အဲ့ဒီဒေါသတွေကိုဘာပဲဖြစ်ဖြစ်ထွက်နေတဲ့ဒေါသမျိုးမဖြစ်ရအောင်ကိုယ့်ကိုယ်ကိုတတိလေးကပ်ပြီးဆင်ခြင်တတ်ကိုယ့်စိတ်ကိုတတိလေးနဲ့ထိန်းတတ်တဲ့အကျင့်တွေရှိဖို့လေ့ကျင့်ကြရမှာဖြစ်ပါတယ်ဒီလိုလေ့ကျင့်ရမှာလဲတရားအသည့်တွေရှိလာအောင်ကုသိုလ်တရားတွေမှာပျော်မွေ့လာအောင်ကောင်းတဲ့အလုပ်တွေမှာလှုပ်ချင်ကံကျင်စိတ်ရှိလာအောင်ကိုယ်ကိုယ်ကိုပြုစုပြုထောင်ကြည့်ရမှာဖြစ်ပါတယ်စိတ်ကိုဆင်ခြင်မှုအပိုင်းမှာတရားတော်အပေါ်အခြေခံပြီးဆင်ခြင်မှုဟာအပြစ်ကင်းပြီးမှန်ကန်တဲ့ဆင်ခြင်မှုပဲဖြစ်တဲ့အတွက်ဖိအားတွေများအတိတ်တရားတွေပါပြီးမတရားအားတွေများလာတဲ့အခါမှာတခြားအရာတွေကိုအားပြုတာထက်တရားတော်ကိုအားပြုပြီးတရားနဲ့ဆင်ခြင်နိုင်အောင်လေ့ကျင့်ကြည့်တာဟာအကောင်းဆုံးပါပဲကောင်းတဲ့အလုပ်ဆိုတာလှုပ်ချင်လဲလှုပ်မလှုပ်ချင်လဲလှုပ်ရမှာဖြစ်တဲ့အတွက်တရားတော်နဲ့ပတ်သက်ပြီးလဲမနာကျင်လဲနာမကြိုက်လဲနာမကြင်ကျင်လဲကျင့်နိုင်အောင်ကြိုးစားပြီးကိုယ့်ကိုယ်ကိုတရားအသည့်တွေတိုးအောင်လှုပ်ရမှာဖြစ်ပါတယ်တရားအသည့်တွေများလာလို့ရှိရင်ကိုယ်စိတ်နဲ့ကိုယ်ကိုယ်မှာယုံကြည်မှုသရာတရားတွေတိုးလာပြီးတတိတရားတွေလဲများလာမှာဖြစ်ပါတယ်တတိများလာရင်အတိများလာမှာဖြစ်ပြီးအတိများရင်အမားလဲနည်းလာမှာဖြစ်ကအမားနည်းလာခြင်းဟာမလိုအပ်တဲ့အရာတွေမှာဖြစ်ပေါ်တတ်တဲ့အလိုမကျမှုဒေါသတွေအထိအမှန်ညှိသွားနိုင်ခြင်းပဲဖြစ်ပါတယ်ဒါတတိရှိနေခြင်းရဲ့တည်ရောက်မှုအကျိုးဆက်ပဲဖြစ်ပါတယ်ဒါကြောင့်ဒေါသဆိုရင်ဘလို့ဒေါသမျိုးမှကောင်းကျိုးပြုတာမရှိပေမဲ့အကြောင်းအကျိုးသဘောနဲ့ဖြစ်ပေါ်လာတဲ့ဒေါသမျိုးဆိုရင်အဆိုးတဲ့ကအကောင်းအနေနဲ့အကြောင်းပြလို့မဆိုးလှတာဖြစ်တဲ့အတွက်ဘာမှမဟုတ်တဲ့အရာတွေမှာဖြစ်ပေါ်တတ်တဲ့အဋ္ဌာဏကောပဒေါသလိုဒေါသမျိုးမဖြစ်အောင်တော့ကိုယ့်ကိုယ်ကိုဓမ္မကိုအခြေခံတဲ့တတိတရားမျိုးအတိတရားမျိုးနဲ့ဆင်ခြင်ရင်တရားဆိုရင်ကြိုက်သည်ဖြစ်စေမကြိုက်သည်ဖြစ်စေနာယူမှတ်သားသင်ယူလေ့ကျင့်နိုင်အောင်ကြိုးစားကြပြီးအဲ့ဒီတရားအသည့်နယ်ပဲဘဝမှာမလိုအပ်တဲ့အရာတွေမှာဖြည့်စေရာရနိုင်အောင်လေ့ကျင့်နေတိုင်းကျင့်သုံးကြရမှာဖြစ်ပါတယ်မလိုအပ်ပဲဖြစ်နေတဲ့ဒေါသတွေဟာတတိမပါပဲဖြစ်ဖြစ်သွားတာဖြစ်တဲ့အတွက်တတိကိုအထူးပြုပြီးတော့ဓမ္မအသည့်တရားအသည့်လေးနဲ့ညှိပြီးတော့နေနိုင်အောင်ကြိုးစားကြရမှာဖြစ်ပါတယ်